မင်္ဂလာပါပစီတပီကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခါပြပြပေးချင်တာကတော့တချို့သူတွေတတိမထားမိကြသည့်တရားရဲ့အသုံးဝင်ပုံလေးပဲဖြစ်ပါတယ်လက်ဖက်ရည်ကော်ဖီတံပြားရည်အေးစားရတဲ့နေရာမှာအမဲလိုလိုထည့်သုံးလို့ရတဲ့တရားဟာကိုရီးယားနေစဉ်ဘဝမှာလည်းဒီလိုမျိုးတွေအသုံးဝင်နေပါသေးတယ်ဘလို့နေရာတွေမှာတရားကိုသုံးပေးနိုင်လို့ဆိုရင်ပထမဆုံးအတစ်ချက်ကရှာပူလောင်တဲ့အခါမှာသုံးပေးနိုင်ပါတယ်ပုံနေရဲ့အရေးတစ်ခုကိုအလောတကြီးတောင်းမိလို့ရှာပူလောင်သွားတဲ့အခါရှာချက်သွားတဲ့အခါမျိုးမှာတကြားအနေငယ်ကိုချက်ချင်းစားလိုက်ပါ။နှာကျင်မှုရော့ပါသွားပါလိမ့်မယ်။ဒီအချက်ကလူတော်တော်များများသတိမထားမိတဲ့အချက်တစ်ခုလည်းဖြစ်ပါတယ်။နောက်တစ်ချက်ကတော့ဟဲကျက်မရှိတဲ့အခါမျိုးမှာတကြားကိုသုံးပေးနိုင်ပါတယ်။ဟဲကျက်မရှိလို့ဆိုပြီးသပင်ဖွာလန်ခြင်းနဲ့အပြင်ထွက်စရာမလိုပါဘူး။တကြားအနေငယ်ရှိအောင်နဲ့သပင်နဲ့တက်ရက်သွားနိုင်ပါတယ်။နီလန်ကတော့တကြားစပွဲတင်ဆိုတဲ့စုံကိုရှင်ရင်းအနှဲငယ်နဲ့ရော့ဆက်ပြီးပျော်သွားတဲ့အခါအဲ့ဒီအရှိလေးကိုလက်မှာပုတ်လိမ့်ပြီးဟဲကျက်ဖြစ်သုံးပေးလိုက်အောင်ပါပဲ။နည်းနည်းတော့ကစစ်စစ်ဖြစ်မယ်ဆိုပေမဲ့ဖွာလန်ခြင်းနေရာထက်ဆိုင်ဒီနီလန်လေးကအဆင်ပြေစေပါပါ။နောက်တစ်ချက်ကတော့ခန္ဓာကိုယ်ခြေချွတ်ခြင်းတဲ့အခါသုံးပေးနိုင်ပါတယ်။ခန္ဓာကိုယ်ကနေစဲသေးတွေဖယ်ရှားခြင်းတဲ့အခါဝေးဝေးကိုစဉ်းစားနေကြမလို့ပါဘူး။ခန္ဓာကိုယ်အတွက်လုံလောက်တဲ့တရားအနှဲငယ်ကိုတန်လွင်စီအနှဲငယ်နဲ့ရောဆက်ပြီးခန္ဓာကိုယ်အနှံ့ကိုကြီးချုပ်ပြီးလို့ရပါတယ်။တစ်ပတ်ကိုတစ်ခါနှစ်ခါလောက်ပုံမှန်လုပ်ပြီးမှဆိုရင်စဲသေးတွေကင်းစင်ပြီးကြည်လင်ဝင်ပါရဲ့အသားအရေလေးကိုပိုက်ဆံရပါလိမ့်မယ်။နောက်တစ်ချက်ကတော့ခြေဖဝါးနူးညံ့ချုံ့မွေ့ခြင်းတဲ့အခါသုံးပေးနိုင်ပါတယ်။ခြေဖဝါးကျန်းတဲ့နေရာမျိုးအတမာတက်နေရာမျိုးဆိုရင်တကြားကိုရေနှင်းငင်နဲ့ဖြော်ပြီးအရေပြောမသွားခင်ခြေပွားကိုဖြည်းဖြည်းချင်းပုတ်လိုက်ပြပါပြီးရင်ခန္ဓာကိုယ်ခြေချွတ်တဲ့ကြောက်တုံးလေးနဲ့ဖြည်းဖြည်းချင်းပုတ်တိုက်ပြပါနှစ်ရက်ချာတစ်ခါသုံးရက်ချာတစ်ခါလောက်ပုံမှန်လုပ်ပြတော့မယ်ဆိုရင်နူးညံ့ချုံ့မွေ့တဲ့ခြေပွားလေးကိုပိုက်ဆံရပါလိမ့်မယ်နောက်တစ်ချက်ကတော့မလိုချင်တဲ့ခန္ဓာကိုယ်အမွှေးမြင်တွေဖယ်ရှားခြင်းတဲ့အခါတုံ့ပြန်နိုင်ပါတယ်ခန္ဓာကိုယ်ကနေမလိုချင်တဲ့အမွှေးမြင်တွေဖယ်ရှားခြင်းတဲ့အခါတကြားခွတ်တော့ဝက်အမရရေးခွက်လေးပုံတစ်ပုံရေလေးပုံတစ်ပုံကိုရောဆက်ပြီးအညိုရောင်ပြောင်းသွားတဲ့အထိအပူပေးလိုက်ပါကပ်ဆေးလာပြီးအပူနည်းနည်းသာရှိရတဲ့အချိန်ဖယ်ရှားခြင်းနဲ့အမွှေးမြင်လေးပုံကပ်ပြီးထားလိုက်ပါခဏကြာရင်တော့ခွာချလိုက်လို့ရပါပြီဒီနည်းလေးကအိမ်မှာပဲဝယ်ဆင်လုပ်ချင်တဲ့သူတွေအတွက်အသုံးဝင်တဲ့နည်းလေးလည်းဖြစ်ပါတယ်နောက်ဆုံးတစ်ချက်ကတော့နှကန်လေးပန်းနူရောင်တန်းခြင်းတဲ့အခါတကြားကိုသုံးပေးနိုင်ပါတယ်နှကန်သားလေးပန်းရောင်တန်းချင်တဲ့အခါတကြားနဲ့ပြားရည်အနေငယ်ကိုရောဆက်ပြီးနှကန်မှလေးပေးထားပါ5မိနစ်လောက်ကြာတဲ့အခါရည်နဲ့ဆေးချပြီးနှကန်ဆိုးစေးအစီလေးလင်းပေးထားပါနှစ်ရက်ချာတစ်ခါလောက်ပုံမှန်လုပ်ပေးမယ်ဆိုရင်ပန်းနူရောင်တန်းတဲ့နှကန်လေးကိုပိုက်ဆံရပါလိမ့်မယ်ဒီချက်လေးတွေကတော့တကြားရဲ့အသုံးဝင်ပုံလေးပဲဖြစ်ပါတယ်ဒီလိုလှပရေးရာအကြံဉာဏ်ဗဟုသုတတွေအပြင်ကျန်းမာရေးကဏ္ဍတွေစိတ်ဝင်စားဖွယ်ရာအကြောင်းအရာတွေကိုလည်းပစီတီဗီကနေအမြဲတင်ဆက်ပေးနေတာဖြစ်လို့စောင့်ကြည့်အားပေးဖို့အမေနဲ့နော်